နောက်ထပ်တင်ဆက်ပေးမှာကတော့ရွှေပြောင်းဒုက္ခဒယ်ရီစီးနင်းလာတဲ့ရွှေပြောင်းလေဒီလင်းလင်းမြုပ်မှုဖြစ်ပွားခဲ့ပြီးတော့ဒီကနေတဆင့်လူပေါင်း33ဦးရဲ့ရုပ်အလောင်းတွေထပ်မံရှာတွေ့ခဲ့တယ်ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးသွားမှာပါရှင်။ပြီးခဲ့တဲ့သတင်းဘက်ကအီဂျစ်ကမ်းရိုးတန်းအလုံးမှာနင်းမြုပ်ခဲ့တဲ့ရွှေပြောင်းလေပေါ်မှာလိုက်ပါစီးနင်းခဲ့တဲ့လူပေါင်း33ဦးရဲ့ရုပ်အလောင်းတွေကိုထပ်မံရှာဖွေတွေ့ရှိခဲ့တဲ့အတွက်ခုခါမှာဆိုရင်တော့အသေးဆုံးသူဦးရေဟာ202ဦးအထိရှိသွားပြီဆိုပြီးအီဂျစ်အာဏာပိုင်တွေကနေပြောလိုက်ပါတယ်။ရုံအလောင်းတွေကိုရှာဖွေခဲ့ပေမဲ့လည်းလေပေါ်မှာပါလာတဲ့လူတွေကတော့ဘလောက်ထိပျောက်ဆုံးနေတယ်ဆိုတဲ့အရေအတွက်ကိုအတိအကျမသိရသေးဘူးလို့လည်းအာဏာပိုင်တွေကနေပြောထားပါတယ်။လေပေါ်မှာဆိုရင်ဒါရွှေပြောင်းဦးရေက450ကနေ600ကျားလိုက်ပါလာတာဖြစ်ပြီးတော့ရိုစီတာမြို့စိတ်ကန်းကစနစ်12ကီလိုမီတာအကွာမှာနင်းမြုပ်ခဲ့တာဖြစ်တယ်ဆိုပြီးတော့လေဒါလေးပေါ်မှာပါလာတဲ့အသက်ရှင်ကျန်ရင်သူတွေကပြောကြားထားခဲ့တာပါအခုဖြစ်ရကြောင့်ပဲတရားမဝင်ခိုးဝင်တဲ့ရွှေပြောင်းနေထိုင်သူတဖွဲ့ကိုဟန်တားနိုင်ခဲ့ပါတယ်ဆိုပြီးတော့အီဂျစ်စစ်တပ်ကတော့ပြောကြားထားခဲ့ပါတယ်လေးပေါ်မှာလိုက်ပါလာတဲ့သူတွေအများစုရာဆိုရင်ဘောတော့အဓိကတော့ဒီအီဂျစ်နယ်ဘွားဆူဒန်နိုင်ငံသားတွေနဲ့ဆိုမာလီနိုင်ငံသားတွေလည်းဖြစ်ကြတာဖြစ်ပါတယ်ဟုတ်ပါတယ်ပြီးခဲ့တဲ့နေရာဒီကာလတွေတုန်းကလည်းအာဖရိကကန်ယူရန်ကိုဖျက်ပြီးတော့အီတလီနိုင်ငံကိုသွားဖို့ကြိုးပမ်းသူတွေအများအပြားရှိခဲ့တယ်ဒီမှာဆိုရင်လည်းအများစုကတော့လေပြားနိုင်ငံတွေဖြစ်တယ်ဆိုပြီးအင်ဂျစ်အာနာပိုင်တွေကတော့ပြောထားပါဗျဒီဖြစ်ရဟာဆိုရင်ဥရောပကိုသွားရောက်ဖို့ကြိုးပမ်းတဲ့ရွှေပြောင်းသွားလာသူတွေထဲမှာနောက်ဆုံးဖြစ်ခဲ့တဲ့ဘေးအန္တရာယ်တစ်ခုလည်းဖြစ်ပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်ဒါရွှေပြောင်းနဲ့ပေါ့နော်ဒီဒုက္ခသည်နဲ့ပတ်သက်ပြီးတော့အခုနှစ်အတွင်းမှာဆိုရင်ဒါရွှေပြောင်းနဲ့ဒုက္ခသည်ဥယေက2,000ကျော်ဟာဆိုလို့ရှိရင်ဒါမြေထဲပင်လယ်ကိုဖျက်ဆီးခဲ့တယ်ဆိုပြီးတော့နိုင်ငံတကာရွှေပြောင်းအလုပ်သားအဖွဲ့ရဲ့ပြောကြားချက်တွေရလဲသိရှိရပါတယ်အခုနှစ်ဇန်နဝါရီလကစတင်ပြီးတော့ဒါဇွန်လအထိကိုဆိုရင်ပင်လယ်ဖျက်ဆီးဖို့ကြိုးပမ်းမှုကြောင့်ပဲသေဆုံးသူဥယေကတော့2,800ကျော်အထိရှိခဲ့တာဖြစ်ပြီးတော့ပြီးခဲ့တဲ့နှစ်ကတော့အဲ့ဒီကာလရဲ့အတွင်းမှာသေဆုံးခဲ့သူအရေအတွက်က1,800ကျော်အထိရှိခဲ့တယ်ဆိုပြီးတော့နိုင်ငံတကာရွှေပြောင်းလုပ်သားအဖွဲ့ကပြောကြားထားတာဖြစ်ပါတယ်ဟုတ်ပါတယ်ဒါကတော့ရွှေပြောင်းလေနင်းမြုပ်မှုမှာဆိုရင်တော့နောက်ထပ်သေဆုံးတဲ့လူဦးရေ33ဦးကိုရှာတွေ့ခဲ့တဲ့အကြောင်းအရာပဲဖြစ်ပါတယ်